Tenana alone Minglava. Tini Sianine, Swinit in Piame, John Liado, number system John May Pipare, number system, blue people lale, Ludi blue teaching which get at les rouse, Swinny Pipa. Dudaria, Kabausa Riani Bio, Tina Dutchapu to a Luachadi, Shini Ketavare. Kumwimutai Laysani, Paisamuru, Yitram Matabiro, Quetan and Buye, a Louis Repusu Bio Sin, Matabu. Arario, Kanabu, say by ni, Chijala Chonlady, Damburushi, Oguni and Boma, Kuni and Boma, Chow Surin a ye biro, Matatam. Now, did a pubiro Miala Lushi, did a pure, show tweeted ye dreadu, ye dream solution, Dinilandia, Lonaudo, Mutiodo. I know, I do a chat, ye dream Miayu, ye dream Matana Wutobu. Nilaniu, to use it like to a Jinjimuri light between Panica Jare, Greek, Hebrew, and Ijikanania, the Gu Nayaboma, Dochonli in a chip bureau, Matara sending you, Bibintara, Pity. I saw my ma, she did put to do Yidra Ku, then get out of Kune, Yema would choose Agajare. I do Yima Tare is Dragule, at Andradine, Nameri people, Josake Jare. The Kujins you, Madu needed take it at a Kuzi payment solution, a Yidra Bomyazo solution, take it up on Yazo, a Lucenia. A Yanu, show to me a Biavido, Kakelami. A Poma solution to a Madu needed take it at Kutonzeu, Namakutonze baby do, a Yidra de Yibu to a tone hard. A Kutonze Pu are a change I know, that a Mihaibes will be to a and now Hariale, a Mia Piedor, did a tabio to Mijitron I know, the Canadian cinema solution. I don't get a cinema solution, Kagana, think it out, to think it out to Kujins you, a 20 year on it, think it out a Miai Matare, Kakari she. Now the Kua to Gabalesuro, think it out you, Taka Jiri, Draja. Ararico, Baumidoma, the Capian Dwelling, since I should near. Jomaganani Pilare Chema, Levion, Nang Shita. 2 ye Canani dema, Tamumine Canani, Tonare, Tamumine Canani Zwa, a Viru, X2, Tombido, Maru the Seru Tari Hari, 5 to 10 Utari Hari. I Tamumine Canani, a shema, Tala Lushi, Tamu a Tumala in it, Tamu show with a snip of Tona. Who must be full to the canal, 5 a shema, a chon table like Lushi, the confusion, Tari Alon TV Davi. Oh, I send it to go, don't be your teacher having me. Can I achieve you for your wood to a Kakashini Rome? A she genia Rome. Oh, did that net TDL Popian and a Yidre Senative, teaching Lajare? Through position and rotation, look for a senative, Chendonare. So, Jana, taken at Kujinsia, to Nia like Tidan Tamuri, she need. A who alloy Piomizono, who say ya tombo, Alumu, who near machine, who Tamushime, say near machine, the Gonga, Segu says up Tamushim. I stimulate near Senate Aloma, a Hidra Mia and Yadru. Think it out in Yahayu Taka, don't be raw, Jida Popia. At Tambuchi value to Kuzi Dragole, think it out did Tapido, T20 jar. Adodima Egypt number system to set you. Egypt number system solution to Rua Egypt Lumuria, Yan Susan Jar. To a Jedayarigu, 7 Zari. Now being Payene Drago, a song only. 2,000 အများကြီးတိဆောက်ခဲ့ကြတယ်ပိရမစ်အကြီးတွေကိုလည်းတိဆောက်ခဲ့ကြတယ်ဒါတွေကိုတိဆောက်နိုင်ဖို့အတိအကျချိန်တွယ်နိုင်ဖို့အတိအကျတိုင်းတာနိုင်ဖို့ရည်တွက်နိုင်ဖို့အတွက်ဆိုလို့ရှိရင်ရည်တွက်တဲ့စနစ်တွေသူတို့တီထွင်ခဲ့ကြတယ်အဲ့တော့သူတို့တီထွင်ခဲ့တဲ့စနစ်တွေကလည်းခုနကရည်တွက်တဲ့စနစ်တွေမှာဒီတာလီစနစ်ကိုပဲအခြေခံပြီးတီထွင်တာပဲအဲ့တော့6ထိကတော့ဒီတိုင်းပဲဒီတုတ်ချောင်းလေးတွေကိုရည်သွားပြီးတော့10ခုမြောက်ကြတဲ့ခါကျတော့မြင်းခွာကိုပုံစံကိုကိုစားပြုပြီးတော့အသုံးပြုခဲ့အဲ့တော့ဒီနည်းနဲ့10 20 30အဲ့လိုရည်ပွားလို့ရပေမဲ့
တရားကြလို့ရှိရင်တော့ဒီမြင်းခွာကိုမသုံးတော့ဘူးသူတို့သင်္ကေတပြောင်းပြီးတော့သုံးခဲ့ကြတယ်အဲ့တော့အဲ့ဒီနီးနဲ့ဆယ်စတိုးသွားတိုင်းမှာသင်္ကေတအသစ်တွေတီထွင်ခဲ့ရတယ်တရားအတွက်ဆိုရင်ဒီသင်္ကေတဒါ1000အတွက်ဒါ1000တသိန်းဒီဟာဆိုတသန်းဒီနည်းနဲ့ကဏ္ဍကြီးတွေကိုကြီးတွက်ဖို့အတွက်ကိုသင်္ကေတတွေအများကြီးသုံးခဲ့ရတယ် efficiency မကောင်းဘူးအခုခေတ်လိုမျိုးအပေါင်းတို့အမြောက်စားတွေပြုလုပ်ဖို့အတွက်ကိုခက်ခဲနဲ့ဖန်တီးနေရဒီမှာဆိုလို့ရှိရင် Egypt ကိန်းဂဏန်းတွေကိုသုံးပြီးတော့သင်္ကေတတွေကိုသုံးပြီးတော့သင်္ချာတွေကိုဖော်ပြထားတာဖြစ်တယ်အဲ့တော့ဒီကဏ္ဍလေးတွေဖော်ပြဖို့အတွက်ဆိုလို့ရှိရင်ဒီလိုရှုပ်ထွေးတွေရေးနေရတာကိုတွေ့ရမှာဖြစ်တယ်အဲ့တော့ချင်းချင်းမှုတွေမတူတဲ့လူမျိုးတွေကနေရာလိုက်တန်ဖိုးတွေကိုဖန်တီးပြီးတော့ effective ဖြစ်တဲ့စနစ်တွေကိုတီထွင်ခဲ့ကြတယ်အဲ့ဒီမှာနေရာလိုက်တန်ဖိုးသုံးနေတဲ့မှာဆိုလို့ရှိရင်ရှေးပေဘီလုံလူမျိုးတွေတရုတ်လူမျိုးတွေနဲ့ Aztec လူမျိုးတွေကစပြီးတော့တိကျစီဖန်တီးပြီးတော့အသုံးပြုခဲ့ကြတယ်လို့ဆိုတယ်ရှေ့ရာစုနှစ်လောက်ရောက်တဲ့ချိန်မှာအိန္ဒိယလူမျိုးသင်္ချာပညာရှင်တွေကအဲ့စနစ်တွေကိုပြည့်စုံအောင်တီထွင်နိုင်ခဲ့ကြတယ်အဲ့စနစ်တွေကိုနောက်ထပ်ရာစုနှစ်တွေမှာ Arab ကုန်သည်တွေပညာရှင်တွေနဲ့နယ်ပယ်ချက်ထွင်တဲ့သူတွေကတဆင့်ဥရောပကိုပြန့်နှံ့စေခဲ့တယ်အဲ့ဒါကတော့အခုဆယ်လီစနစ်လို့ခေါ်နေတဲ့ base 10 system ဒါမှမဟုတ်ရှင် decimal system ဖြစ်တယ်အဲ့တော့သူ့ဘာကြတော့သင်္ကေတတွေအများကြီးမသုံးထားဘူးမတူညီတဲ့သင်္ကေတ10ခုကိုပဲသုံးထားတဲ့အတွက်ကြောင့်ဆယ်လီစနစ်လို့ခေါ်တာအဲ့တော့မတူညီတဲ့သင်္ကေတ10ခုကိုသုံးပြီးတော့အရေအတွက်ဘလောက်ကိုပဲဖြစ်ဖြစ်ဖော်ပြနေဆိုတာရှိလာတယ်အဲ့ဒီသင်္ကေတတွေရဲ့နေရာတစ်ခုနဲ့တစ်ခုဟာ power of 10နေဖြစ်တယ်ဆိုချင်တာကညာဘက်အစွန်ဆုံးကစရေးမယ်သူက10 to the power 0နဲ့ညီတဲ့နေရာလိုက်တန်ဖို့ရှိတယ်သူ့ရဲ့ဘယ်ဘက်ကိုရောက်သွားရင်သူ့ရဲ့ဆယ်ဆတိုးသွားမယ်ဆိုချင်တာ10 to the power 1ဖြစ်လာမယ်10 to the power တစ်ခုကဘယ်ဘက်ကိုရောက်တိုင်းတိုးလာမယ်ဆိုချင်တာဘယ်ဘက်ကိုရောက်တဲ့တန်ဖိုးကညာဘက်ကတန်ဖိုးကိုအမြဲတမ်းသူ့ရဲ့ system နဲ့မြှောက်ထားတာဆယ်လီစနစ်ဆိုရင်ဒီကောင်30နဲ့မြှောက်16လီစနစ်ဆိုရင်16နဲ့ညောင်းအဲ့တော့ဘယ်ဘက်ကိုရောက်လေနေရာလိုက်တန်ဖို့ပုံများလာလေဖြစ်တယ်ဒါကြောင့်မလို့ခု10ရာထောင်တောင်းသိန်းတန်းဆိုပြီးတော့ရှိတာဖြစ်တယ်အဲ့တော့ဒီဟိန္ဒူလူမျိုးတွေရဲ့ထူးခြားတဲ့တီထွင်မှုကတော့0ကိုတီထွင်နိုင်တာပဲဖြစ်တယ်3ညကိုတီထွင်လိုက်နိုင်တဲ့အချိန်မှာအများကြီးထူးခြားပါတယ်နေရာလိုက်တန်ဖို့သုံးတဲ့တခြားစနစ်ဟောင်းတွေမှာတော့ဒီ3ညမပါဘူးဒါကြောင့်အဲ့နေရာတွေမှာနေရာလွတ်တွေခြံထားခဲ့ရတယ်နေရာလွတ်ခြံထားတဲ့ဟာလေးနည်းနည်းစိတ်သွားလို့ရှိရင်ဒီနေရာက0ဟုတ်လားမဟုတ်လားဆိုတော့ခွဲခြားခတ်သွားတယ်ဥပမာဆိုရင်83နဲ့3ည3နဲ့9ည3နဲ့ခွဲခြားလို့မလွယ်တော့အဲ့တော့3ညကိုဟလာဒီနေရာလိုက်တန်ဖိုးတွေမှာအသုံးချနိုင်ခြင်းအပြင်ပို့ပြီးပြည့်စုံတဲ့ကောင်းမွန်တဲ့ရေးသားနည်းစနစ်ကိုတီထွင်နိုင်ခဲ့တာဖြစ်တယ်ဒါဟိန္ဒူလူမျိုးတွေရဲ့တီထွင်မှုတစ်ခုဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်မတူညီတဲ့သင်္ကေတဘယ်သင်္ကေတမဆို0ကနေ9အထိ3ညကနေ9အထိကဏ္ဍတွေကိုကိုစားပြုဖို့အသုံးပြုလို့ရတယ်အဲ့ဒီသင်္ကေတတွေကဒေတာအလိုက်နှစ်ပေါင်းများစွာအစဉ်စဉ်တိုးတက်ပြောင်းလဲလာတာပဲဖြစ်တယ်အဲ့တော့ပြောင်းလဲပုံကိုဒီမှာပုံမှာပြထားတယ်အဲ့တော့တချို့ပညာရှင်တွေကတော့အခုလက်ရှိသုံးနေတဲ့သင်္ကေတတွေက Arab Empire ရဲ့အစိပ်ပိုင်းတစ်ခုဖြစ်ခဲ့တဲ့အာဖရိကရဲ့ဟိုးမြောက်ပိုင်းက Maghreb ဒေသကနေပြီးတော့ဆင်းသက်လာတယ်လို့ယုံကြည်ထားကြတယ်15ရာစုနှစ်ရောက်တဲ့အချိန်မှာတော့ဒီဟိန္ဒူအာရေဗျကဏ္ဍသင်္ချာစနစ်ကရုံးမတွေသုံးခဲ့တဲ့ကဏ္ဍသင်္ချာစနစ်ကိုအစားထိုးလိုက်ပြီးတော့အခုတော့လူတိုင်းသုံးတဲ့စနစ်ဖြစ်လာပြီဒါဆိုရင်ဘာဖြစ်လို့ဒီစနစ်က base 10ကိုသုံးခဲ့တာလဲအယိုးရှင်းဆုံးဖြစ်နိုင်တဲ့ဖြေကတော့ဆရာတို့မှာခြေချောင်းလက်ချောင်းလေးတွေဆယ်ချောင်းစီရှိလို့ဖြစ်တယ်လူသားတွေမှာအဲ့ဒီသဘောတရားရပဲ estate တွေကလည်းဒီ20 base ရှိတဲ့ system ကိုသုံးခဲ့ကြတယ်အဲ့တော့အခြား base system တွေကိုလည်းအသုံးပြုတဲ့လူမျိုးတွေရှိတယ်ဘေဘီလုံလူမျိုးတွေကဆက်ဆက်ဂျက်စီမဲလို့ခေါ်တဲ့ဒီ base system ကိုသုံးခဲ့ကြတယ်တကယ်တော့သူတို့က Sumerian တွေ
Sumerian လူမျိုးတွေတည်ထွင်ခဲ့တဲ့စနစ်ကိုအမွေဆက်ခံပြီးတော့သုံးနေတာဖြစ်တယ်တချို့ကလည်းဒီ base တွဲကိုသုံးဖို့စဉ်းစားခဲ့ကြတယ်ဒီ base 60တို့ပဲ base တွဲရလဲ2ရယ်3ရယ်4ရယ်6ရယ်ဒါတွေနဲ့စားလို့ပြတ်တယ်ဒါကြောင့်မို့လို့အပိုင်းကင်းတွေကိုဖော်ပြတဲ့အခါမှာဒီကဏ္ဍတွေအဆင်ပြေတယ်အဲ့တော့အဲ့စနစ်တွေကိုထူးဆန်းပြီးတော့အံ့ဩမနေပါနဲ့ကျွန်တော်တို့နေ့တိုင်းသုံးနေတဲ့ဆရာတို့နေ့တိုင်းသုံးနေတဲ့စနစ်တွေထဲမှာအဲ့ဒီကဏ္ဍသင်္ချာစနစ်တွေပါပြီးသားဖြစ်နေဥပမာဆိုလို့ရှိရင် base 60အခြေခံတဲ့ကဏ္ဍသင်္ချာစနစ်ကမိနစ်နဲ့စက္ကန့်မှာပါနေတယ်အဲ့တော့24အခြေခံတဲ့စနစ်က24နာရီတရက်ဆိုတဲ့စနစ်မှာပါနေတယ်အဲ့တော့ဥပမာဆိုလို့ရှိရင်12ကိုအခြေခံတဲ့စနစ်ကတော့ဒါဇင်တွေရည်တွက်တဲ့အချိန်မှာအသုံးပြုတာကိုတွေ့ရတယ်အဲ့တော့ယနေ့ခေတ်မှာတော့ကွန်ပျူတာစနစ်တွေ digital device တွေသုံးနေတဲ့အချိန်မှာ base 2ကိုသုံးလာကြတယ် electronic မှာဒီကဏ္ဍတွေကိုကိုစားပြုဖို့အတွက်ကို electricity ကိုအသုံးပြုတယ် electricity ဆိုတဲ့သဘောကသူ့မှာ interference တွေရှိနိုင်တယ်ပြင်ပအနှောက်ယှက်မှုတွေရှိနိုင်တယ်ဗိုလ်ကအပြောင်းလဲတွေမတည်ငြိမ်တာတွေရှိနိုင်တယ်ဒါကြောင့်မို့လို့သူ့ကိုမတူညီတဲ့သင်္ကေတ10မျိုးသုံးမယ်စာသင်္ကေတ2ခုတည်းနဲ့ပဲဖွင့်တာနဲ့အပိတ်နဲ့ဟလာဖွင့်တဲ့အပိတ်0နဲ့1နဲ့ပဲကိုစားပြုပြီးဖော်ပြစနစ်ကိုအသုံးပြုခဲ့တာဖြစ်တယ်အဲ့တော့ programmer တွေကသူတို့ program ရေးတဲ့အချိန်မှာတော့ပို့ပြီးတော့သဘောပေါက်လွယ်တဲ့ hexadecimal system တို့ base 8 outer system တို့ကိုအသုံးပြုတတ်ကြတယ်အဲ့တော့ကဏ္ဍသင်္ချာတွေရဲ့သဘောအခြေခံအဒီကနေစတာဖြစ်တယ်အဲ့ဒီသင်ခင်းကိုယူပြီးတော့ကိုပိုင်ကဏ္ဍသင်္ချာတစ်ခုကိုတီထွင်ဖန်တီးလို့ရတယ်ဒီတဲ့ပို့ကောင်းတဲ့ကဏ္ဍသင်္ချာတစ်ခုကိုတီထွင်နိုင်မလားကိုယ့်ဘာသာကိုစဉ်းစားကြည့်ပေါ့ဆရာအနေနဲ့အကြံပြုခြင်းတယ်သင်ခန်းစာလေးကတော့ဒီလောက်ပဲအားလုံးကိုကျေးဇူးတင်ပါတယ်လာမယ့်သင်ခန်းစာမှာဆိုလို့ရှိရင်ဒီကဏ္ဍသင်္ချာတွေကိုအတွဲချက်ပြုလုပ်တာစဉ်းစားယူတာအသေးစိတ်ထပ်ပြီးတော့ရှင်းပြပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်